ပြမမျိုးသမီးလက်မှုပညာရှင်တွေရဲ့ဟမ်မိတ်လက်ရာတွေကိုတနေရာထဲမှာပြသရောင်းချသွားခဲ့တဲ့မြန်မာဝူမန်အက်ခရက်အန်ဟမ်မိတ်ရှိုးကိုရန်ကုန်မြို့မှာရှိတဲ့တယံကုန်ဂယ်လရီမှာပြုလုပ်သွားပါတယ်။အဲ့ဒီပြပွဲမှာလက်မှုလက်ရာတွေကိုလာရောက်ပြသခဲ့တဲ့လက်မှုပညာရှင်တဦးကတော့အမျိုးသမီးတွေတော်တော်များများဟာအိမ်မှုကိစ္စတွေကိုလုပ်ကိုင်နေရင် မိမိရဲ့ရည်ချင်းတွေကိုပြသသွားလို့ရတယ်ဆိုပြီးအခုလိုပြောပါတယ်။ဟမ်မိတ်ဆိုတာကတော့ကျမတို့အိမ်မှာနေရင်းနဲ့မိသားစုလုပ်ကိုလုပ်ရင်ကိုအိမ်တောင်ပေါ့နော်ဇာဝင်နေချက်ပြုတ်နေလုပ်ရင်းနဲ့တောင်မှကျွန်တော်ဟမ်မိတ်တွေလုပ်လို့ရပါတယ်။အပြင်ထွက်စရာတော့မလိုဘူး။နောက်တင်ကြမယ်ဆိုရင်နေ့ခင်မှာအင်တာနက်တွေ Facebook တွေ့ရနေတယ်။ယူတူကနေပြောကျွန်တော်တို့ကအွန်လိုင်းနဲ့လေ့လာတယ်။အပြင်ထွက်ပြီးသွားလေ့လာတာကျွန်တော်တို့တော့မှရတယ်။အဲ့တော့ဒီမှာလေ့လာရင်လည်းလုပ်မယ်။ရလာရထွက်ကုန်တွေကိုအွန်လိုင်းမှာပဲတင်ရောင်းမလား။မိတ်ဆွေချင်းတွေပဲ။နောက်ပတ်စုံမရောင်းရရင်ဒီစက်လောက်ထားလေ့လာရတယ်။ဟမ်မိတ်စေးကွက်ကတော့တိတ်ပြီးမတွင်ကျဲသေးပေမဲ့အင်ရှင်မအမျိုးသမီးတွေရဲ့စိတ်ထွက်ပေါက်တစ်ခုအနေနဲ
့ရတယ်တခြားအများကြီးစိတ်ညစ်ခံနေပါတယ်ပေါ့နော်ဒီတမ်းမဲ့စိတ်ဝင်စားရဆိုလို့ရှိရင်လုပ်ကြည့်လိုက်ပါဒီထဲမှာအာရုံရောက်သွားတဲ့အခါမှာတခြားစိတ်ဖိစီးမှုတွေကလည်းနည်းနည်းအများတော့ပွဲပြောက်ပါတယ်တနားရီလောက်စိတ်ညစ်နေမယ့်အစား10မိနစ်လောက်ပဲစိတ်ညစ်တော့မှာပေါ့နော်လုံရင်းလုံရင်းနဲ့ဒီဟန်မိတ်ကစိတ်ဝင်စားစရာကောင်းတယ်မပြီးပြီးအောင်လည်းလုံချင်တယ်ပေါ့အားပေးပါလေဘယ်ပုံလေးထွက်လာမလဲဆိုတာလည်းမျှော်လင့်ချက်ကြီးရှိတယ်ဒီနောက်ကလေးကိုလည်းလုံကြည့်ပါစိတ်ညစ်နေတဲ့အင်ရှင်မတွေပဲဖြစ်ဖြစ်တော့ပျော်ချင်နေတဲ့အင်ရှင်မတွေအားနေတဲ့အားလက်ချိန်ရတဲ့အင်ရှင်မတွေရောဒါလေးတွေကိုစမ်းပြီးတော့လာကြည့်ပါလုံကြည့်ပါလို့အဲ့ဒီပြပွဲကိုနှိုးမာလာ23ရက်နေ့ကနေ22ရက်နေ့ထိနှစ်ရက်ကြာပြုလုပ်သွားပြီးတော့မြမမျိုးသမီးလက်မှုပညာရှင်23ဦးကနေသူတို့ရဲ့ကိုယ်တိုင်လုပ်လက်ရာတွေဖြစ်တဲ့ပိတ်ဆပေါ်မှာပကြီဆွဲတာတွေသွေးမွေးထည်တွေအယုတ်တွေအမျိုးသမီးဖက်ရှင်တွေပကြီကားတွေအစရှိတဲ့လက်မှုပစ္စည်းအမျိုးအစားများစွာကိုပြသသွားတာဖြစ်ပါတယ်